ကျမနာမည်မေ့ချူလိုက်ပါကိစ္စတီကုမ္ပဏီတထိပ်ဥပုံကျော်စောရဲ့အတွင်းရေးမှုပါဆရာလုပ်ငန်းကိစ္စလေး discussion meeting လုပ်ချင်နေဆိုလို့ဆက်သွယ်လိုက်တာပါရှင်လာမယ့်ပုတ်တူဟူနေ့မနက်10:00 နာရီမှာဆရာရုံခန်းမှာပဲတွေ့လို့ရမလားရှင်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ဒါတော့ကျမရဲ့လိပ်စာကပ်ပါမီတင်မတိုင်ခင် remind call လေးလည်းလုပ်ပေးပါမယ်တခုလိုအပ်တယ်ဆိုရင်လည်းဇူလိုင်ဆက်သွယ်လိုက်လို့ရပါတယ်ရှင်ကောင်းပါပြီအန်ဂယ်ရုကုမ္ပဏီရဲ့အဓိကဆောင်ပုဒ်ကယူသားပါကြိုးစားပါတီလာလုံးပါအမြဲလုံးလာရရှိပါအဓိကလှုပ်ဆောင်တဲ့လုပ်ငန်းတွေအောင် construction design and decoration ပါဒီထဲမှာမင်းရဲ့ဘာသာစကားနှမျိုးတက်တယ်လို့ရေးတာနော်ဟုတ်ကဲ့ဘာတွေလဲမြန်မာစာနဲ့အင်္ဂလိပ်စာပါမင်းမြန်မာလူမျိုးမဟုတ်ဘူးလားဟုတ်ပါတယ်မြန်မာလူမျိုးဆိုတာကိုယ့်ရဲ့မိခင်ဘာသာစကားကိုမွေးလာတဲ့ကပြောလာကြတာပဲလေဟုတ်ကဲ့မြန်မာလူမျိုးကမြန်မာစကားကိုမွေးကလေးကပြောတတ်တာမှန်ပေမဲ့ကျွမ်းကျွမ်းကျင်ကျင်ပန်ပိုင်နိုင်နဲ့ပြောတတ်တဲ့လူဆိုတာအခုခေတ်မှာတော်တော်ရှားသွားပါပြီဇူလိုင်အနေနဲ့မြန်မာစကားကိုတန်ဖိုးထားတယ်တေးတေးချာချာကျွမ်းကျွမ်းကျင်ကျင်နဲ့ပြောတတ်ချင်တယ်အဲ့ဒါကြောင့်မို့လဲအခုချိန်ဒီလေ့လာနေတော့မှာပြည့်စုံပါပြီဒါဆိုရင်တပတ်ခါမနဲ့9 နာရီမင်းအလုပ်စဆင်းလို့ရပြီရှင်ဟုတ်ဒါဆိုဇူလိုင်အလုပ်ရတော့ပြီပေါ့နော်မင်းမအရင်ချင်းပြည့်မိရလို့အန်ဂယ်မြင်မိလို့ပါဟုတ်ကဲ့ကျေးဇူးများတင်ပါတယ်အမောရဲ့လွန်ချပတ်ကချေရဲ့နော်ထိန်ချုံနိုင်စွမ်းရှိအောင်လမ်းပြောင်းသူ